มิงลาวาชินกุชิงาซาปีสิเลดรินฐานะเยนอซูยะตะรินหน่วยโกตินเซไปวารอเมปูโลมยูเนมาณีอิง30จออะเพียงมอเตอร์เย20นี้บ้าโกสิกองสีตัดมีชุผิดสีเกเรตะรินโกปฐมะซอตินเซไปวาเมปูโลมยูเนเรกะเจยั่วอุซุนะคูโกสิจองโทวินยอกเกเรสิกองสีตัดฮาณีอิงรี่เนมอเตอร์เยหน่วยโกมีชุผิดสีเกเรโลเดต้าขันรี่กะเปียวบาเรအခုလ15ရက်ကနေ18ရက်နေ့အထိ၄ရက်ကြာစစ်ကြောင်းထိုးခဲ့တဲ့စစ်ကောင်စီတပ်ကအခုလိုမီးရှို့ဖျက်ဆီးခဲ့တာပါနောက်ဆုံးရရှိထားတဲ့အချက်လက်တွေအရလက်ကူကျေးရွာအုပ်စုတွေကလက်ကူရွာမှာနေအိမ်18ဆောင်ပြင်းဖြူရွာမှာ9ဆောင်မြတောင်ရွာမှာ4ဆောင်တိုကျေးရွာအုပ်စုတွေကပိတက်ရွာမှာနေအိမ်9ဆောင်စုစုပေါင်း33ဆောင်မီးရှို့ခံခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်နေအိမ်တွေအပြင်ဆိုင်ကယ်ဘေးတွဲဆိုင်ကယ်ကား၃ဘင်းလေထွန်ဆက်စတဲ့မော်တော်ယာဉ်နဲ့စစ်ပစ္စည်းအစီး20နီးပါးမိရှို့ဖျက်ဆီးခံခဲ့ရတယ်လို့ဒေတာခန့်တွေကဆိုပါတယ်မိရှို့ဖျက်ဆီးခံရတဲ့နေအိမ်တွေအပြင်လက်နက်ကြီးကြောင့်ထိခိုက်ပျက်စီးတဲ့နေအိမ်နဲ့ရိုက်ဖြိုဖျက်ဆီးခဲ့တဲ့နေအိမ်ကလည်းစေဆောင်ထက်မနည်းရှိနေတယ်လို့ဒေတာခန့်တွေကပြောပါတယ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်ခဲ့တဲ့၄ရက်မှာပြည်သူ့ကာကွယ်ရေးတပ်တွေနဲ့တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်ဘက်ကကြာဆုံးသူ၈ဦးရှိခဲ့ပါဗျ။အဲ့ဒီအပြင်ပြင်းဖြူရွာနဲ့ပိတက်ရွာတို့ကအယက်သား၅ဦးကိုစစ်ကောင်စီတပ်ကပစ်တက်ခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ပူလောမြို့နယ်ဟာစစ်အုပ်ချုပ်ရေးကြေညာခံထားရတဲ့မြို့နယ်ဖြစ်ပြီးတနင်္သာရီတိုင်းမှာတိုက်ပွဲဖြစ်ပွားမှုအများဆုံးမြို့နယ်လည်းဖြစ်ပါတယ်ကလေးမြို့နယ်ရှားဖို့ရွာကိုစစ်ကောင်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့မိသားစုဝင်၄ဦးသေဆုံးတဲ့တရင်ကိုဆက်လက်တင်းဆက်ပေးပါမယ်စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းအောင်သာရရွာမှာတက်ဆွဲထားတဲ့စစ်ကောင်စီနဲ့လက်ဝေခံပြူစော်ထစ်တပ်တွေကစက်တင်ဘာ28ရက်နေ့ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ရှားဖို့ရွာသားမိသားစုဝင်၄ဦးသေဆုံးခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။စစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ရှားဖို့ရွာနေအိမ်တစ်လုံးပေါ်ကျရောက်ပေါက်ကွဲလို့အမျိုးသမီး3ဦးနဲ့ဆယ်ကျော်တက်အရွယ်ယောက်ျားလေး2ဦးသေဆုံးတယ်လို့နီးစပ်သူ2ဦးကဆိုပါတယ်။ဒေသွားတာကြီးအမရင်3ယောက်ပါ။အကြီးမရဲ့ဆယ်ကျော်တက်အရွယ်သားလေးလည်းပါတယ်။အောင်သာရရွာကနေလှမ်းထုတာဗျ။ဒေသွားတဲ့ကြီးအမတို့အိမ်လဲစုပ်ပြတ်တက်သွားပါတယ်လို့ရှားဖို့ရွာသား2ဦးကပြောပါတယ်။စစ်ကောင်စီတပ်ဟာစက်တင်ဘာ26ရက်နေ့မှာကြံသာရွာကနေအောင်သာရရွာကိုအင်အားလုံးအရင်နဲ့စစ်ကြောင်းထိုးလာချိန်စက်တင်ဘာ26ရက်နဲ့28ရက်နှစ်ရက်လုံးကာကွယ်ရေးပူးပေါင်းတပ်များနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီး CDF ကကဲကြီးမှတပ်သားအောင်ကျော်သူကလေးမြို့နယ်ပကဖအဖွဲ့မှရဲဘော်တအူကြဆုံကစစ်ကောင်စီဖက်မှအများအပြားထိခိုက်မှုရှိတယ်လို့ CDF ကကဲကြီးကစက်တင်ဘာ28ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်ဆလပီချင်းကကွယ်ရေးတပ်ဖွဲ့ကမ်ပလက်တပ်ဖွဲ့ဝင်2ဦးကိုစော PDF တပ်ဖွဲ့ဝင်တွေကရိုက်နှက်ခဲ့တာကြောင့်ပြင်းထန်စွာဒဏ်ရာရရှိတဲ့တရင်ကိုတင်ဆက်ပေးပါဦးမယ်။မကွေတိုင်းစော့မြို့စော PDF တပ်ရင်3တပ်ခွဲ3မှတပ်ဖွဲ့ဝင်အင်အား32ဦးကပြီးခဲ့တဲ့စက်တင်ဘာ14ရက်နေ့ည9:30မိနစ်ကချင်းကကွယ်ရေးတပ်ဖွဲ့ကမ်ပလက်ရဲ့တပ်ဖွဲ့ဝင်2ဦးကိုတတိလက်တဲ့အထိရိုက်နှက်ခဲ့တာကြောင့်ပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ချင်းကကွယ်ရေးတပ်ဖွဲ့ကမ်ပလက်တပ်ဖွဲ့ဝင်2ဦးဟာစောမနေပြီးကမ်ပလက်တို့အပြတ်မှာစော PDF တပ်ဖွဲ့တွေကနောက်မှလိုက်လာကစောက်လို့ရေးတုံတန်ချောင်းတွေပါတဲ့အမာသားပြင်ချောင်းတွေနဲ့ရိုက်နှက်ခဲ့တာဖြစ်တယ်လို့ CDF ကမ်ပလက်ထံကသိရပါတယ် CDF တပ်ဖွဲ့ဝင်2ဦးကိုအခုလိုရိုက်နှက်တာကိုကျွန်တော်တို့ဘလို့မှလက်မခံနိုင်ဘူးသူတို့ PDF 32ယောက်ကဝမ်းရကြတာတတိလက်မေ့မျောတဲ့အထိပဲသေးလောက်ပြီးအထင်နဲ့သူတို့ပြစ်ထားခဲ့တာကျွန်တော်တို့ဘလို့မှလက်ခံနိုင်စရာအကြောင်းမရှိဘူးလို့ CDF ကမ်ပလက်တာဝန်ရှိသူတွေကပြောပါတယ်ရိုက်နှက်ခံထားရတဲ့ချင်းကကွယ်ရေးတပ်ဖွဲ့ကမ်ပလက်တပ်ဖွဲ့ဝင်2ဦးဟာလက်ရှိမှာဥကောင်းတန်ရာတွေကြောင့်အရေးပေါ်စေကူတာမှုခံယူနေရတယ်လို့ CDF တာဝန်ရှိသူတဦးထံကသိရပါတယ်
ซอพีดีเอฟจะเผยเวนุฮะอาจิงกาเลกับเปลมยมมาอัตเงาเซวันจินชิสิบเอชังอมิโอตาตูโกยายในเคปีและชิมารอยาชิทาเรอตัวนายอาริจาวอัลโลมโลนายดอบุโลติยาบาร์เรอคูโลซอพีดีเอฟจะเผยเวนุกาโกทิเลียจูโลนาฮะและในการเชิญเชิญปีดูเชิญเชิญจามาตอนหลังยี่อัตเวที่ใครลาในเนโลกัมเปเลดีตากันอเมริกาตะอุกาเอเอรีไทมส์ก็เปียวไปเลยสมิวกากวยยี่ตะเพื่อซอปีดีเอฟมากัมเปเลปีดูมีซีดีเอฟตะเพื่อเวมีอปอกูที่เลียจูโลมูริโกเซจิงเทมันเนปยูโลทาเรโลดีตากันมีทางกัตียาไปเลยจากพยานยงด้วยมาเดียวด้วยมูยสีฟอร์มูลาอัติด้วยสันเท่านี้ดาชิเลกาเคทีวีเน่ในคลับด้วยมาสันตัดต้องสวยปีสีหลอนเตซองตูลุงเอรีมีพยานลาเรตเริงโกน่าสงสารอภิเษกเซปีตัวบาเมดาชิเลมิโอกาจากพยานลงงานลูกคอเรออนไลน์เวลินลงงานลูกไก่เนเรนิอาริมาเดียวด้วยฮามูยสีว่าฟอร์มูลาอัติด้วยโกสันตัดเท่าลงเนเรโลดีลงงานด้วยเดนิสเดตเริงเยี่ยมด้วยกาเมฆังโกเปียวบาร์เรจากพยานยงด้วยฮาปีตุสิอปาเอเวเลนเนกันตะเพริกาลงจงยีเปชาตโลเดต้าอนาไปอเพริกาเลแลงวยยาโยปีเมียกวยปิวทาราจาวจากพยานวยเลนลงงานเดมกาเบมูยเสวาอติตุยปาสันตัดเท่าลงเนราผิดเดโลตาชิเลมิโอลงงานเชนอตายอวายเนนิสัตตุตะอูกาเปียวบาเรสิทธิอาณาติมีนาปายตาชิเลเบตเทโกตะยุคในงานตาอเมียอเมียยาวลาจาปีดินิปายเทมามูยเสวาสันตัดเท่าเล่าดารวยซาตินลาราโลเอรินิสัตตุกาเปียวบาเรจ้าพยายงรวยกาปีตุสิทธิและเนกายปีลงจงเยอยู่ไปทาราสิทธิกายโยเยกายโยตะช้าอาณาปายรวยกายโยตะละโกบัตเตยเนจีและซาบีมติเชียงสองทาเรตะยุคด้วยกาใส่ใจมหาดามันตะเมียเล่าเนราโลตูกาเปียวบาเรดาชิเลมิโอมาอะยิงกายามาลุขอเร WY ใส่จั่วซีปยารวยปอเมียเคปีอะคูอะคามาโรK Happy Water Lo Nightlife တွေမှာတုံးဆွဲတဲ့မူးယစ်စီတွေပိုပေါ်လာတယ်လို့အမျိုးအမည်မသိရတဲ့မူးယစ်စီဝါတွေလည်းရှိလာတယ်လို့ဒါချလိတ်ဒေတာခန်တွေကပြောပါတယ်။တရုတ်တွေဟာစမ်းသပ်ထုတ်လုပ်ထားတဲ့မူးယစ်စီဝါတွေကိုဂျားဖြတ်လုပ်ငန်းကအလုတ်သမားလူငယ်တွေနဲ့ KTV Nightclub တွေကအမျိုးသမီးငယ်တွေကိုဘေးသုံးလက်ရှိတယ်လို့နောက်ထပ်သတင်းရမြစ်တအူးကပြောပါတယ်။နောက်ပိုင်းကလပ်တွေ KTV တွေမှာကောင်မလေးတွေဆေးလွန်ပြီးသတိလစ်တာတွေတေတာတွေများလာတာအဲ့ဒီတရုတ်မူးယစ်စေးအစ်စ်တွေကြောင့်ပဲသူတို့ကသူတို့ဘာသာထုတ်ပြီးရင်ကောင်မလေးတွေကိုပေးသုံးပြီးစမ်းသပ်တာနောက်ပြီးတော့ဆေးလွန်ပြီးလူမှန်းသူမှမတီတော့အုပ်စုဖွဲ့အတ္တမကျင့်တာတွေလည်းရှိတယ်လို့သူကပြောပါတယ်KTV နဲ့ night club တွေမှာဈေးလွန်ပြီးတေဆုံးသူအရေအတွက်ဟာ15ရက်ကိုတယောက်နှုန်းလောက်ရှိမယ်လို့အဲ့ဒီတရင်ရင်းမြစ်ကပြောပါတယ်။ဒါပေမဲ့တေဆုံးမှုနှုန်းကိုတီးခြားအတည်ပြုနိုင်ခြင်းမရှိပါဘူး။ဒါချိလိတ်မြို့ကကြားဖြတ်လုပ်ငန်းတွေမှာရမ်းပြင်းတဲ့အတွင်းကလူငယ်တွေအပါအဝင်မြန်မာနိုင်ငံအတွင်းကလူငယ်အများအပြားလာရောက်အလုပ်လုပ်ကြနေပြီးတချို့လည်းကြားဖြတ်လုပ်ငန်းမှမသိပဲလူကုန်ကူးခံရကပြန်ထွက်လို့မရဖြစ်နေတယ်လို့ကြားဖြတ်လုပ်ငန်းတွေနဲ့နှိစက်တဲ့လေကြာမြို့ခံတအူကပြောပါတယ်တောင်ကြီးနမ်ဆန်ပင်လုံလဲချာစတဲ့ရှမ်းပြည်တောင်ပိုင်းမြို့နယ်တွေကမိန်ကလေးငယ်တွေလည်းကြားဖြတ်လုပ်ငန်းတွေထဲရောက်နေတယ်လို့သူကပြောပါတယ်။ဒါချလိမြို့နယ်ထဲမှာရှိတဲ့ကြားဖြတ်လုပ်ငန်းတွေမှာပိတ်မိနေတဲ့လူငယ်အရေအတွက်ဟာတထောင်နီးပါးရှိတယ်လို့ဒါချလိမြို့ခံတည်င်းရင့်မြစ်တူကလည်းမဲခေါင်ကိုပြောပါတယ်။ဒါချလိမြို့တဲကဂျားဖြတ်ယုံတချို့ဟာဟုံပန်းဝန်အခါဈေးရှိကဝဝန်နဲ့ဟောင်လိတ်လန်းစုံဝယုံအနောက်ဘက်ကဝန်လူမျိုးဝတက်ဖွဲ့နဲ့ပတ်သက်တဲ့နေရာတွေမှာရှိနေတယ်လို့အဲ့ဒီသတင်းရင်းမြစ်ကပြောပါတယ်ဒီလိုတည်ရှိနေတာနဲ့ပတ်သက်လို့မဲခေါင်တရင်ဌာနကဝါတက်ဖွဲ့တာဝန်ရှိသူတဦးကိုမှတ်ချက်ပေးဖို့မေးမြန်းခဲ့ပေမဲ့မှတ်ချက်မပေးလိုဘူးလို့ညင်းဆိုခဲ့ပါတယ်တရုတ်အစွန်ရဟာသူ့ပြည်သူတွေလိမ့်လေခံရတာများလာတာကြောင့်ဂျားဖြန့်လွတ်ခေါ်တဲ့အွန်လိုင်းငွေလင်လုပ်ငန်းတွေကိုနှိမ်နင်းဖို့ဒီနှစ်2023ခုနှစ်တည်းမှာဒေတာတွင်နိုင်ငံတွေနဲ့ပူးပေါင်းပြီးစ조사လာပါတယ်
อาจารย์เซนเน่เนี่ยท่านในงานเรามาออนไลน์เรียนลงงานลูกไก่ในเรื่องเดียวในงานตาอเมียพยากรพันสี่ในเดียวมีมาในงานเป็นมาเลยว่าจะเพื่อการเสด็จมาละด้วยมาเรียนลงงานลูกไก่ตัวเดียวในงานตาจะท่องในอาจารย์กูตู้เดียดแทนการในพันสี่ปีเดียวพี่กูเปลี่ยนเพื่อไปเกี่ยวอะไรเราไก่เป็นมาเลยออนไลน์เรียนลงงานโดยเราไก่ในเรื่องเดียวในงานตาอเมียพยากรพันสี่ปีพิจารณาเรื่องเดียวพี่กูเปลี่ยนเพื่อการเราไก่ในบาร์เร่แต่เป็นแม่ชาพยานลงงานป่าเอาเองศึกษาย้อนลงงานโดยการรอมีมาในงานเดียมาย่อจากตัวเจมชีเตบาบูเจริญยุทธ์ตั้งยึดกันในน้องสงยาตรีนุ่ยก็เดินเซลล์ปีบาบีตอนนั้นเป็นประเทศเปล่าเสียนาเป็นเบกันในเกมเวจาบาเซชิน